လူတစ်ယောက်ကဘလူးတစ်ကောင်ကိုမွေးထားတယ်။အဲ့ဒီဘလူးကပေါက်ပေါက်ဆုပ်စားတာ TV ကြည့်တာကိုသဘောကျတယ်။ဒါပေမဲ့သူ့တခင်ကိုတယောက်ယောက်ကအနိုင်ကျင့်ပြီဆိုရင်တော့သူ့ကိုယ်စားလက်စားချေပေးတယ်။အစပိုင်းမှာတော့အဲ့ဒီဘလူးကကြက်ချေတော့တစ်ချောင်းကြီးပဲရှိသေးတာ။လမ်းချောင်ရင်တွေ့တာနဲ့အိမ်ခိုလာတယ်။အဲ့ဒီညမှာလည်းလူကအရက်တောင်းရင်မတော်တဆအရက်ဖိတ်ကြရာကနေအဲ့ဒီအရေးလိုကြက်ချေတော့ကစုပ်ယူလိုက်တာကိုတွေးလိုက်ရတော့အံ့ဩသွားတယ်။သူလည်းသိကျင်ဆိုင်တဲ့ကြက်ချေတော့ကိုတတရဲထည့်ပြီးရေခဲတက်တာတွေထည့်ထားလိုက်တယ်။နောက်နေ့မနေ့ကျတော့ရေခဲတက်တာထဲမှာကြက်ချေတော့ကမရှိတော့ဘူး။လိုက်ရှာကြီးမှာကျမ်းပင်ပေါ်မှာနေပူစာလှုံနေတာကိုတွေ့တယ်။ပိုစန်းတာကတချောင်းတည်းရှိတဲ့ကြက်ချေတော့ကနေနှစ်ချောင်းထစ်နေတာပဲ။လူကလမ်းကွိုင်လိုက်တာနဲ့အဲ့ဒီခြေတော့တွေကအတန်ဝဲနေတယ်လို့မျိုးသူ့လက်ကိုဖမ်းဆုပ်လိုက်တယ်။မကြခင်မှာပဲခြေတော့ကနေလက်မောင်းတစ်ချောင်းလုံးဖြစ်လာတယ်။သူလည်းပကံပြားပေါ်တင်ပြီးရေခဲကနေထဲကတောက်ခတ်ထားလိုက်တယ်။အဲ့ဒီညမှာလူကအလုံးလုံးရင်းနဲ့ရုတ်တရက်အေခန်းတကားကသူ့လိုပွက်လာတယ်။သူလည်းလန့်ပြီးလဲကြည့်လိုက်တော့ရေတောင်းနေတဲ့ဘလူးတကောင်ကိုတွေ့လိုက်ရတယ်။ကြောက်ပြီးမြေပေါ်လဲကျသွားပြီးမြဲဘလူးကသူ့ကိုဘာမှမလုပ်ဘူး။အဲ့ဒီတော့မှသူကအစကကြက်ချေတော့ကနေကြီးလာနေဘလူးဆိုတာသိသွားတယ်။ဘလူးကငင်းချမ်းယုံမှမဟုတ်ဘူး TV ကြည့်လာပေါက်ပေါက်ဆုပ်စားတာကိုပါသဘောကျတယ်။ဒီအတော်တွင်လူကတော့အကျွေးလိုက်တောင်းတဲ့သူတွေရဲ့နေ့စဉ်အနိုင်ကြည့်လာကိုခံနေရတယ်။တနေ့မှာအရန်စိတ်တို့ပြီးဖုန်းကိုရိုက်ခွဲလိုက်တယ်။ဘလူးကသူ့ကိုစိုးရိမ်တဲ့အကြည့်နဲ့ကြည့်ပြီးညှင်းတိုက်ဖို့ညင်းတောက်စွာလက်လန့်လိုက်တယ်။နောက်တနေ့မနက်မှာဘလူးကအကျွေးလိုက်တောင်းတဲ့သူရဲ့နှလုံးသားကိုကင်ပြီးပြန်လာတယ်။နောက်တနေ့မနက်မှာလူကမနှက်စာဝယ်ဖို့လောက်နေတော့ကားတစ်စီးကသူ့ကိုတိုက်လို့နီးမှဖြစ်လို့တတိထားမောင်းဖို့အော်ပြောလိုက်တယ်။ဒါပေမဲ့ကားသမားကတောင်းပန်မဲ့အစားဆင်းလာပြီးဆဲဆူချိန်မောင်းတာတော့နောက်ဆုံးမှာတော့အဲ့ဒီလူကိုရဲကဖမ်းပြီးထောင်ထဲပို့လိုက်တယ်။ထောင်ထဲရောက်နေပေမဲ့သူ့ကိုဘလူးကလာကယ်လိမ့်မယ်လို့သူကတော့ခိုင်ခိုင်မာမာယုံကြည်နေခဲ့တယ်